အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါဗျခွန်ရသားသမီးများစိတ်ချမ်းသာနဲ့ကိုယ်ကြီးချမ်းသာနဲ့ပြည့်စုံကြပါစေဆရာတော်လက္ခဏာဆရာလေးဥမြမှုဖြစ်ပါလေဗျအခြေသိသိသိမြင်သိချဆရာပေါ့လက္ခဏာဆရာဥမြမှုမှာအိန္ဒိယမှာရှင်ဘုကရောတာပါလေဗျအခြေသိချင်းဟင်းရှင်ပါလားသမီးချင်းခွန်ရသားသမီးများကိုလက္ခဏာဆရာဥမြမှုမှာအိန္ဒိယမှာရှင်ဘုကရောလိုက်ပါလေဗျဆရာရင်းကနေပညာနာတော်များဝင်ရဲ့အစီအစဉ်ဖြစ်ပါတယ်။ဒါဒီကပြည်ပကတော့ဆရာနေတဲ့ငင်ချက်ချေကလဝမ်းမြမပါတဲ့ချက်ချေကရဲ့ပါတဲ့စူချင်းကောင်းကြီးအမတ်တင်ကတော့ဒါကပညာနာတော်များဝင်ရဲ့အစီအစဉ်ဖြစ်ပါတယ်။ချက်ချေကဆိုတာကဥမာလဝမ်းမြမမှာဒါကလွယ်လွယ်နဲ့ကြည့်လို့ရပါတယ်။ဒါပေမဲ့လည်းဘယ်နေရာမှာပါပြီးဘာကောင်းကျိုးတွေဒါကဖြစ်မှလဲဆိုတာကဟိုတကယ်တော့လက္ခဏာကိုမေးမှပဲသိပါမယ်။အခုကလက္ခဏာကိုမမေးမှမင်းနဲ့ဆရာ့ဘုရားပိုင်လေးကိုကြည့်တာနဲ့ငါလက်မှာပါတဲ့ချက်ချေကလေးတွေအကောင်းဆုံးပြီးမှလား။စိုးစိုးပြီးမှလားဆိုတာကြိုတင်ပြီးတော့ဒါကသိပါတယ်။စဉ်းကျင်လွယ်လွယ်ရပါတယ်။ဒါချက်ချေကရဲ့သဘောတဘာဝကအများသာပြရတော့မကောင်းတာပြတာကများပါတယ်။ဒါလေးကြိုပြီးတော့ပြောပြရသေးတယ်။အဲဒါတော့မိမိလက်ဝါးပြမှာချက်ချေကလေးပါရင်ဆရာ့ဘုရားပိုင်လေးကိုအဆုံးထိအောင်ဒါကခြေပေးပါလို့ဒါကဆရာဘက်ကမြင့်တာရက်ခံလိုက်ပါတယ်။အဲ့နံပါတ်1ချက်ဘေးကွန်ကကျိုးနဲ့ပါတယ်အချိန်ကွန်ကျိုးနဲ့ပါတယ်ဒါလေးပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ဆရာအခုလိုဒီ live ပြောဖို့အရင်ပညာဒါနမျှဝေဖို့အစီအစဉ်ကလေးကိုခြိုက်ကူးဖို့ရေးမှာဒီလိုချက်လက်စုဆောင်မှုရမှာဆရာတို့3ရက်4ရက်လောက်အချိန်ယူရပါတယ်။နောက်တစ်ခုကမှန်ကန်တော့ဒါကလက်တွေကြည့်တဲ့အချိန်မှာအမှတ်သားလေးပြုထားပါတယ်။ဒါလေးကသူတို့ကောင်းကျိုးပြီးမှဆိုးကျိုးပြီးတော့ခွဲခွဲထားပါတယ်။အဲ့လိုတွေစုံအောင်လေ့လာပြီးမှဒီအချက်လက်ကိုစုဆောင်မှ3ရက်လောက်ကြာပါတယ်။ဒါပေမဲ့လည်းဟောပြောမှုကဏ္ဍမှာလုပ်တဲ့အချိန်မှာဟောတဲ့အကြံစာပြီးချက်ချင်းကဘာကောင်းကျိုးဘာဆိုးကျိုးဆိုတာကကြိုတင်ပြီးတော့ဒီမှာစဉ်းစားနိုင်မှထားပါတယ်။အဲ့လိုတော့မှအချက်လက်တွေစုဆောင်ရပါတယ်။ဒါကြောင့်မလို့အခုလိုဘူရီပိုင်းနေပြောတာကလွယ်လွယ်နဲ့ပြောတာမဟုတ်ပါ။ဆရာပြောပြတာဖြစ်ပါတယ်။လူတယောက်ကိုကြည့်တဲ့အချိန်မှာနှစ်ယောက်စာကြည့်ရပါတယ်။လက်မှာဘယ်နဲ့ရနေမတူတာဖြစ်ပါ။အဲ့ဒါတော့ဒီဘယ်ဘက်လက်ကိုလည်းကြည့်ရတယ်ညာဘက်လက်ကိုလည်းကြည့်ရတယ်။အဲ့ဒါတော့လူတယောက်လက္ခဏာကြည့်ရင်နှစ်ယောက်စာဟောရပါတယ်။ဒါလေးမှထားပါ။အဲ့ဒါကြောင့်မလို့ယောက်ျားပဲမိန်းညာမိန်းမညာဆရာစီမှာတော့မရှိပါ။လက်ကိုနှစ်ဖက်လုံးကြည့်ရပါတယ်။ဒါနဲ့အသက်နဲ့ကွာသွားပါတယ်။ယောက်ျားလေးတွေဒီအသက်30ကျော်မှာညာလက်ကရေးကြည့်ပါတယ်။မိန်းကလေးတွေဒီ30ကျော်မှာဘယ်လက်ကရေးကြည့်ပါတယ်။ဒါလေးကိုမှတ်ထားပါ။နောက်ကျေးဇူးတင်ပါတယ်ဗျ။ဟောပြောမှုစပါပြီ။ဆရာကပြောတဲ့အချက်က15ချက်တိတိတည်ထားလို့ရေးထုတ်ထားပါတယ်။ချက်ချေကဲရဲ့သဘောတရားအရဘလောက်တော့မှလူတယောက်ပါမှာပေါ့နော်။စိုးကျော်စိုးတော်ကောင်းတော့ပေါ့နော်။ဒါအကျိုးတွေပေးတာလည်းသိကြည့်နေဆန္ဒနေပါ။ဆရာဘက်ကဒီလိုစကားကြီးပြောတဲ့ချိန်မှာနည်းနည်းလေးစကားကြီးကထပ်ပါတယ်။ဒါလေးတောင်းမှမှရယ်။နောက်ဆရာရဲ့အားနဲ့ချက်ပါ။ကျေးဇူးတင်ပါတယ်ဗျ။ဟောပြောမှုစပါပြီဗျ။အဲ့ဒါဆရာနေနေကနေပြမအောင်အချက်နေနေပြောချင်တာကတော့တေချာကြည့်ပါဗျ။ဒီကတော့အဓိကကတော့ဘာပြောချင်တာလဲဆိုတော့ဆရာဘက်ကအင်္ဂါကြိုးပေါ့နော်။ဒါကဒီအထက်အင်္ဂါအောက်အင်္ဂါပေါ့နော်အဲ့လိုပြောမှာ။အဲ့ဒါအင်္ဂါကြိုးထိုက်နေအောက်အင်္ဂါလည်းပြောတာလည်းဆရာအဲ့လိုမပြောရင်မနဲ့အင်္ဂါကြိုးအဖို့အမပေါ့ဒါလည်းပြောချင်တယ်။အဲ့ဒါဆရာရဲ့နေကအင်္ဂါကြိုးအဖို့နေရာမှာပါတဲ့အမတ်သားအသက်လိုက်ကြောင့်ဒီမှာထိုက်မှာချက်ချေကတခုရှိတယ်။ဒီလိုလေး language လေးတခုရှိတယ်။ချက်ချေကလေးတခုရှိတယ်။တေချာကြည့်ပါအဲ့ကချက်ချေကလေးကဘာတွေစိုးကြောတွေပြီးမှလဲဘာတွေကောင်းသောတွေအကျိုးပေးမှလဲဆိုအချက်ကလည်းရေးကြည့်ပါလေနော်။အဲ့ချက်ကိုမှတ်ထားပါအဲ့တော့ကျတော့ဒီချက်ချေကရဲ့သဘောတရားအရာကြည့်မယ်ဆိုရင်အတလန်းကြောင်းနေမှာဒီဘက်ကိုလာတာနောက်တစ်ခုကဒီမှာဒီအတလန်းကြောင်းနေမှာဒီလိုလေးလမ်းကြောင်းလေးတစ်ခွဲလေးလာတာအဲ့ဒီမှာဒီညလေးမှာချက်ချေကလေးတစ်ခုရှိရင်သူကဘာဖြစ်မှလဲမသိတော့မှတ်ထားပါဗျမိမိဘုရားမှာတဲ့မိမိရဲ့ချစ်မြတ်လို့သူနော်တရားရောက်ပေါ့ချစ်မြတ်လို့သူတရားရောက်သေဆုံးခြင်းတဲ့ကိုဘုရားမှာကိုချစ်သူနဲ့ခွဲခွာခြင်းပေါ့တို့မင်းနဲ့ကိုချစ်မြတ်လို့တဲ့သူတွေသေဆုံးတတ်တယ်တဲ့ကိုလက်ပေါ်မှာနော်ကိုလက်ပေါ်မှာအဲ့ဒီမှာချက်ချေကလေးပါရင်နောက်တစ်ခုကပေါ့နော်သူ့အနေနဲ့ကဒါကခန့်ရဖြစ်ပွားခြင်းအန္တရာယ်များနဲ့ပြုခြင်းလက်နက်ပြီးအနေပြီးနိုင်သေဆုံးနိုင်တယ်အဲ့ဒီမှာအဓိကချက်ချင်းကပါရင်တော့လက်နက်ပေးတွေပါအကြောင်းကသေဆုံးတတ်တယ်နော်ခိုင်ရန်ဖြစ်ပွားတတ်တယ်တဲ့ဘုရားမှာနော်ရန်လေးများတတ်တယ်လူမုန်းလေးများတတ်တယ်ဘုရားမှာဒေါသအလျောက်ပြုမှုဆက်ဆိုင်ကိုသည်လက်နက်ပြီးအနေပြီးနော်ဒီလိုပေးတွေနဲ့ဘေးသူအနေသူကြောင့်မလို့ဘုရားမှာသေဆုံးတတ်တယ်တဲ့ဒီနေရာမှာချက်ချင်းကပါရင်သတိထားပါအင်္ဂါကျိုးအဖို့လို့သတ်မှတ်ပေးပါဟုတ်တယ်နော်အဲ့ဒါမှာချက်ချင်းကမဟုတ်ဘဲနဲ့ဒီလိုပေါ့နော်ဒီနေရာမှာကျဲလေးပေါ့ဒါလွဲပါကြောင့်လို့ပြောတာပါဒီနေရာမှာဒီလိုလိုင်းကြောင့်လည်းမရှိကျဲလေးပါတယ်အကျဲလေးပါရင်တော့သူ့အနေနဲ့ကဘာဖြစ်တယ်လဲနိုင်မီကြော်ကြသောစစ်တိုင်းမှုများဖြစ်တဲ့တပွားမှာမာယာများတဲ့သလိုပြိပိကျဲွားသူဖြစ်ရမယ်တဲ့မာယာလည်းများနေတယ်ပြိပိလည်းကျဲွားတယ်တပွားမှာသူတို့တွေကအဲ့နေရာမှာကျဲပါရင်တော့ကျင်းနေပေါ့အတိုက်ခိုက်လည်းကောင်းတတ်ပါတယ်တဲ့စေးစရာမှန်းဖြစ်ဖြစ်ပေါ့ဘယ်လိုနယ်ပယ်မှာဖြစ်သလဲဒါမှမဟုတ်အတိုက်ခိုက်နေပတ်သက်လို့ကြတော့စစ်တိုင်းမှုတို့စေးစရာနဲ့ပတ်သက်တာတွေတို့နော်ဒါတွေပဲသူက
အချိုးပေးမှုရမှာကောင်းပါလေတဲ့။မာယာများတဲ့သလိုပြည့်ဝကျွေးွားခြင်းဒါလေးကိုဆရာဘက်ကပြောချင်ပါလေနော်။တရားကြည့်ပါ။နံပါတ်1ပေါ့နော်။ဒါကနံပါတ်1တိုင်းမှာကြည့်ပါဒီနေရာမှာချက်ချင်ကတော့ပါတယ်။ဒယ်လီလမ်းကြောင်းလေးမရှိဘူး။ချက်ချင်ကလေးကမထင်မရှားလေးဖြစ်နေတယ်။တရားလေးကြီးမှာမထင်မရှားဖြစ်နေရင်သူတို့ဒီဘာဖြစ်တဲ့တာလဲမေးတော့အမှတ်တာပါ။မိမိကိုယ်ကိုသိကြောင်းကြံတတ်တယ်တဲ့။နော်မချင်မကြပြင်းနေတော့အဲ့နေရာမှာဒီနေရာမှာဒီလမ်းကြောင်းတော့မရှိတော့ဘဲနဲ့လမ်းကြောင်းအတူလေးမရှိတော့ဘဲနဲ့ဒီနေရာမှာဒါလေးချက်ချက်ကလေးမတင်မကြလေးရှိနေချက်ချက်ကပုံစံလေးဖြစ်နေရဆိုရင်တော့မိမိကိုယ်ကိုတေချောင်းကြံတတ်တယ်နော်ဒီချက်လေးမှတ်တာပါမိမိကိုယ်ကိုတေချောင်းကြံတတ်တယ်ဆိုတာမှတ်ထားပါအဲ့နေရာမှာချက်ချက်ကပိုင်းအဲ့ဒါတော့ဆရာဘက်ကပြန်နံပါတ်3နံပါတ်3ကတောက်ကြကြုံကိုသိကြကြည့်ပါတောက်ကြကြုံကို तू ကဒါကိုတောက်ကြကြုံကိုလို့ခေါ်ပါတော့မလဲတောက်ကြကြုံကတဲ့အတန်လမ်းကြောင်းနဲ့နေတာပေါ့အဲ့နေရာမှာအတန်လမ်းကြောင်းနဲ့နေတဲ့နေရာမှာ तू ကချက်ချက်ကလေးပိုင်းသိကြကြည့်ပါအမသားတော့ဆရာဘက်ကတက်နိုင်ဆုံးတော့တရားလေးရှင်းအောင်ပြတာပါတယ်ဒါတချို့ကမရှင်းဘူးလို့ပြောတဲ့လူတွေကြားလဲဆရာဘက်ကတက်နိုင်ဆုံးဒါတရားရှင်းပြနေလို့အဲ့တော့ဒီနေရာမှာတောက်ကြကြုံကိုထောက်လိုက်တယ်ဒါပေမဲ့အတန်လမ်းကြောင်းနဲ့ဒီမှာနေတဲ့ချက်ချင်းကအဲ့ဒီနေရာမှာချက်ချင်းကလေးပါရင်သူဒီဘာကြီးဖြစ်တတ်ပါလဲလို့ဒါကမေးမယ်ဆိုရင်တော့လေမှတ်တာပါမိမိဘဝမှာတဲ့အဲ့ဒီနေရာမှာအဲ့လိုချက်ချင်းကလေးပါရင်တော့အချစ်ဝေဒနာသုံးဝင်ကလာကယောဂ AI နဲ့အစ်ဘဝမှာအမျိုးသမီးနဲ့ပတ်သက်ကိစ္စဝိစ္စနိုင်တဲ့ပတ်သက်တာတွေဘဝမှာဟိုပါပေါ့နော်ပြဿနာတွေကြုံရတတ်ပါတယ်အဓိကတော့ကာလာသာယောဂတွေပါအရင်ကလည်းပြောခဲ့ရတယ်ထင်ပါတယ်ဒါတော့အခုကအဆက်လေးတစ်သက်ပါလို့ပါနောက်အနေအမှာဒီအတန်လမ်းကြောင်းနဲ့နှီးတယ်ပေါ့နော်ဒီချက်ချင်ကလေးကနှီးတယ်ဆိုရင်တော့ဘဝမှာအချစ်ဝေဒနာတဲ့နောက်နောက်ကကာလာသာယောဂဆို AI နဲ့ acid ပေါ့ဘဝမှာအဲ့လိုယောဂတွေပါခံစားရတတ်ပါတယ်တဲ့အဆက်လေးတစ်သက်တာဖြစ်နေတာဘဝမှာပြောပြရမလို့တော့ဟုတ်တယ်နော်ဆရာပြောရှင်းရှင်းလေးပါပဲ။အဲ့ဒါချစ်သူတူတူထားရလို့တော့ဟောစီတယ်။တို့မင်းလည်းအဲ့ဒါဒီရောဒါကမှန်သေးသလောက်တော့မှန်ပေမဲ့လည်းအဆက်တစ်သက်ပါရင်တော့ကျိမ့်ပြီပေါ့။ကာလာသာယောဂပွေတက်ရှုပ်တဲ့လူတွေမှာဆိုရင်တော့ဘဝမှာသတိထားရပါမယ်တဲ့နော်။အဲ့ဒါလေးမှတ်ထားပါအဲ့ဒါတောက်ကြချုပ်ကိုညမှာပါတဲ့အတလန်းချောင်းဘေးမှာပါရင်နည်းနည်းလေးမြေကနေတော့ဆရာကချစ်သူတူတူထားတာစာရင်ဘဝမှာကာလာသာယောဂဖြစ်တတ်တယ်။ဒီလိုအဆက်လေးတစ်သက်ပါရင်တော့မြေကြီးလက်ခံမလဲ။ကျိမ့်ပြီပေါ့။ယောဂပြားတွေခံစားရမယ်တဲ့။ဒါလေးမှတ်ထားပါ။နောက်တစ်ခုကနံပါတ်4ပေါ့နော်တနင်္လာချုပ်ကို။ကြားသေးပါတင်လာကြုံကနေမှာချက်ချေကတရားကြည့်ပါလက်မနောက်အဆွေနော်ဒါကတော့ညံမညာလမ်းကြောင်းခေါ်တာပေါ့ဥမာဒါပေမဲ့ဒီဟာတင်လာကြုံကတင်လာကြုံကနေမှာချက်ချေကလေးပါရင်ဘာဖြစ်မှာလဲဆိုတော့အယူဝါဒများခြင်းပေါ့အယူသိခြင်းပေါ့နောက်တစ်ခုကဘာလဲသူတို့တွေကစိတ်ကူးပဲရင်နေတယ်လေထဲမှာပဲတိုက်ဆောက်နေတယ်စိတ်ကူးပဲရင်နေတဲ့ဘဝမှာစိတ်ကူးရင်တော့အချိန်ကုန်တယ်ချက်ချေကကချီးလေးလေးဘဝမှာပေါ့နော်မိမိဘဝမှာပြက်စီးလေးလေးပဲသူ့ဘဝမှာပေါ့ကြောက်ဝတက်တယ်နောက်တစ်ခုကမဟုတ်တာဟဲ့လို့ပြောတတ်တယ်နောက်တစ်ခုကသူတို့တွေဒီတစ်ဖက်ကပြန်ကြည့်ရင်ရေအမှတ်သားတယ်ရှိပေးအန်ဒီရှိကြောက်မှုလည်းဘွားသေတတ်တယ်နော်ရှိပေးရှိနှစ်သာသေးတာတို့ရှိလန်းကြီးမှသွားရင်သတိထားပေါ့ခုနေရာမှာဒီတနစ်လာကျုံနယ်မှာခြေချက်ခြေကလေးပါရင်တော့ရှိလန်းကြီးတွေပါရင်သွားလာချင်းစင်ငင်မှာသတိထားပါရှိနှစ်ပြီးတော့သေတတ်တဲ့ကံရရမှာလို့ပြောလို့ရသလိုသူတို့တွေကကြွားဝတက်တယ်ဘွားမှာစိတ်ကူးပဲရင်တတ်တယ်ဆိုတော့လေထဲမှာတိုက်သောက်တာပေါ့လေထဲမှာတိုက်သောက်တဲ့လူတွေပေါ့ဘွားမှာမင်မရရနဲ့ဘာမှမလုပ်ချင်ဘူးနော်ချက်ခြေကကချီးရင်ချီးသလောက်အဲ့လိုလူတွေကအောင်မြင်မှုအရာမှာနောက်ကျတတ်ပါတယ်တဲ့ဟောအဲ့တော့နံပါတ်5ဒီကြကြည့်ပါနံပါတ်5ရဲ့ချက်အဲ့တော့နံပါတ်5ချက်အချိန်မှာအင်္ဂါချိုးပါဆရာကပြောခဲ့တယ်အင်္ဂါချိုးနော်ဒီမှာအင်္ဂါချိုးတရားကအဖို့တရားအမဇာတော့တဲ့အင်္ဂါချိုးအဖို့မလို့ခွဲထားတယ်အထက်အင်္ဂါအင်္ဂါဆိုရှုပ်သားမဆုလို့အဲ့တရားအင်္ဂါချိုးတရားအမနဲ့မှာနံပါတ်5ချက်ဒီကြကြည့်ပါအဲ့မှာဒီကနှလုံးသားလေးကြောင့်အောက်တည်တယ်မှာအမနဲ့မှာအဲ့လိုချက်ချင်ကလေးပါရင်တော့ဘာဖြစ်လဲအားကောင်းရင်တော့ရန်လိုသောသဘောတရားရှိတယ်တဲ့နော်အားကောင်းရင်တော့အားကောင်းရင်တရားကအဲ့နေရာမှာချိုးကုံအားကောင်းတယ်ဆိုရင်ရန်လိုသောသဘောတရားရှိတယ်ခေါင်းမှန်သောသဘောတရားရှိတယ်နော်ဒါမှလည်းအန်ဒီအကြီးကြီးမားမားလည်းချုံရတတ်ပါတယ်တဲ့။နော်မှတ်တာပါ။အဲ့ကအင်္ဂါကျူအမနေမှာအားကောင်းတာလေအဖြက်လန်းတွေမြိုင်းရှန်လို့သဘောတရားရှိတယ်တဲ့ဘွားမှာ။ကိုဘွားမှာနောက်တစ်ခါခေါင်းလဲမာတက်တယ်လို့ဘွားမှာဘေးအန်ဒီအကြီးကြီးမားမားချုံရတတ်ပါတယ်တဲ့။နော်ပုံမှန်ဂျိုကုံဆိုရင်တော့အာမကောင်းရင်တော့ကုလအင်္ဂါနဲ့ပတ်သက်လို့ထိမိခိုင်းမိတဲ့တရားတွေရတတ်တယ်။ကုလအင်္ဂါနဲ့ပတ်သက်လို့ဒါကကဘာပေါ့နော်ဆုံရှုံတတ်တာပေါ့အဲ့ဒါနော်ခြေတော်တို့လက်တို့ပေါ့ဗျာဒီအရင်နဲ့ပတ်သက်တာတွေခိုင်းပြီးတိုက်မိတတ်တယ်လို့ဒါကသတ်မှတ်ပေးပါ။နော်ကျေးဇူးတင်ပါတယ်။အဲ့ဒါနံပါတ်6ဘူရိုချုကိုတရားကြည့်ပါဘူရိုချုကိုလက်တန်းအောင်နံပါတ်6ဘူရိုချုကမှာအဲ့ဒီမှာချက်ချင်းကလေးတစ်ခုပါရင်သူကဘာဖြစ်မှလည်းမီးတော့ကျတယ်မှတ်သားပါကောင်းတဲ့လက်တွေမှာပါရင်တော့အယောင်းဝယ်ကောင်းခြင်းစီဝါရေးကောင်းခြင်းလောကနဲ့အမြင်ပြေဝခြင်းစီဝါရေးလောကမှာသူအမြင်ကျေဝတတ်တယ်ဘုရားမှာပါနဲ့လိမ့်ပါလေပေါ့ဗျာဂျိုကုံညံ့နေရင်တော့လက်ဟိုလက်ကလည်းညံ့နေဂျိုကုံကလည်းညံ့နေသေးတော့ဘုရားမှာမိမိဘာသာပဲသိခါကြတတ်တယ်ဖြတ်သီးတတ်တယ်လိမ့်လန်တတ်တယ်ဟန်ဆောင်ကောင်းတတ်တယ်နံပါတ်5လက်တော့အောင်တယ်မှာချက်ချေကဒီလက်တော့အောင်တယ်မှာချက်ချေကပူတို့ချုပ်ကမှာပါရင်တော့နံပါတ်1ချိုးကမကောင်းရင်တော့လိန်လန့်ချင်းဟန်ဆောင်တဲ့ချင်းနဲ့ဘဝမှာနောက်သူတို့တွေကလိန်လက်လိန်တဲ့ဟန်ဆောင်ကောင်းတဲ့တဲ့ဘဝမှာမနုကကိုယ့်ဘာသာကိုသိခါချတဲ့လူတွေမှာပါတတ်တယ်ကိုယ့်ဘာသာကိုသိခါသားတယ်သိခါချရဲဆိုတော့စဉ်းစားကြည့်ပေါ့ဘယ်လိုသိခါတွေချတာလဲဒါလေးတစ်ချက်လေးပြောချင်ပါတယ်အဲ့တော့ကျတော့ပူတို့ချုပ်ကအမှချက်ချေကပါရင်တော့မကောင်းဘူးလို့ဗျာဏပြင်မဲ့ရပါမယ်ကိုလက်ကလက္ခဏာကဂျုံဝင်လဲအကောင်းနေလက်ကလည်းကောင်းသောလက်မှာပါရစေတော့ဘဝမှာဒါကတော့အယောင်းဝယ်ကောင်းမယ်စီဝါရေးကောင်းမယ်တဲ့
စီဝိုင်းလောကမှာအောင်မြင်ချူချင်းချင်းကြီးပွားခြင်းထိုးတက်နိုင်ခြင်းအမြင့်ကျွယ်ဝခြင်းမပွားမှာအဲ့လိုပုံစံမှာပြောနေတာအဲ့တော့ဒါကတော့နံပါတ်6နံပါတ်9တရားကြီးပါတနုကနေဂျုံကအောင်မှာတနုကနေဂျုံကလက်သွေကျွယ်เนาะတရားကြီးပါလက်သွေကျွယ်အဲ့မှာလက်သွေကျွယ်မှာသူ့အနေနဲ့ကလည်းအဲ့လိုချက်ချင်းကလေးပါရင်တော့ဘုရားမှာအမှုပညာပဲယူတတ်တယ်အမှုပညာအလုပ်ပဲသူစိတ်ဝင်စားတယ်ပြောရရင်တော့တခြင်းဆိုတာပြကတာပြပြเนาะအဆိုတော်ပဲအမျိုးသုံးပဲဗျာအဲ့လိုမှုပညာဘက်မှာသူတို့ဝါသနာပါတယ်ဘဝအတွက်ခီးလိုက်မှာကြံ့ကြံ့နေခြင်းနဲ့ဘာကြောင့်မလို့လွယ်လွယ်လေးအောင်မြင်ခြင်းမရှိနိုင်ဘူးလေဘဝမှာဘာမဲတဲ့သေပြီသူတို့တွေကပေါ့နော်မိမိဘာသာစွမ်းသာနေခြင်းမရှိဘူးတဲ့ငါမပြုတ်လို့နိုင်ဘူးပေါ့နော်သူတို့ကပြောပြမှသာအသိပညာကြီးတဲ့အဆက်လေးတစ်ချက်စီရင်တော့အမိပြတ်တတ်တယ်တဲ့ဘဝမှာမှတ်တာမှာအဲ့မှာအဆက်လေးတစ်ချက်ပြတာပါလေတနည်းကလေးဂျုံကအမှပိုင်ရင်ဘဝမှာအမှုပညာယူတယ်တဲ့အမှုပညာယူဆိုတာကဘာစာပေယူဂီတာယူအမျိုးသုံးပါစာပေရထားလိုက်တော့အမှုပညာဆိုတော့ကိုယ်တည်းကဂီတဟုတ်တယ်နော်နောက်တစ်ခုကအစိုးတော်နောက်တစ်ခုကဘောနဇက်တင်ပါညာပေါ့အမျိုးသုံးပေါ့ဗျာဒီလိုအဆက်လေးပိုင်းတဲ့ဘဝမှာဘာအုံမသူတို့ဒီမောင်မြင်တော့ဦးတယ်နာမည်ကုန်တဲ့ကလည်းကြာစင်းတယ်ပါချက်ချင်းကလေးလည်းဗျအဆက်လေးတက်ပုံစံလေးဖြစ်နေနေတဲ့ဘဝမှာအမိပြချင်းနဲ့နော်ဒါလေးမှတ်တာပါအမိပြချင်းဒါမှလည်းပြည့်စုံကောင်းမှုမှုရအောင်ဟုတ်မယ်ဆိုရင်တော့အကုန်လုံးဟောရမယ်အခုကတော့ဟိုပညာဒါနဆိုတော့ပညာဒါနတော့ပဲသိအောင်လို့ဆရာဘက်ကဒါကအချက်ယူဒီကလေးဆွဲထားတာပါအဲ့တော့ဒီနေရာမှာအဲ့လိုလေးပိုင်းတော့ကဘဝမှာအစသရရမှာကိုသိသိနာစင်ကြီးရပါမယ်တဲ့နော်ဘာဖြစ်တဲ့နာမည်ပြတ်တက်တာပေါ့အထူးသဖြင့်နာမည်ပြတ်တက်လို့ပြောချင်တာနာမည်ကုန်တဲ့ကပြတ်တက်တယ်တဲ့နော်ဒါလေးမှတ်ထားပါဗျအဲ့ဒါနံပါတ်6နမကြီးဒီစနေကျူဒေသကြီးပါစနေကျူလက်ကလေးစနေကျူအောင်မှာချက်ချင်းကပါရင်တို့ဒီဘာကြီးဖြစ်မှာလဲလို့ဒါကမေးခွန်းထုတ်မယ်ဆိုရင်နဲ့မှတ်တာပါမတော်မဆမှုဂျုံရတတ်တယ်ဒဏ်ရာများရတတ်တယ်မတော်မဆမှုဆိုတာကဘုရားမှာယုတ်တဲ့အစီဒီကံရယုတ်တဲ့ဘုရားမှာခွက်သိတဲ့ကံရတွေပါကြီးဂျုံရတတ်တယ်နော်ယုတ်တဲ့အစီဒီကံရတွေဖြစ်တတ်တယ်ဆိုတော့မတော်မဆမှုတွေပါကြီးလဲဒါကအချိန်ချင်းခါကဂျုံရတတ်တယ်မင်းကလေးတွေမှာပါရင်တော့ကလေးသားသမီးမရချင်းအယူဝါဒကိုလက်ကင်ထားခြင်းကြောင့်ဥပမာနှက်ကိုကွယ်မှုအဆွေရောက်တတ်တယ်ဘာသာတရားကိုမေးလျော့ပြီးတော့နှက်ကိုပဲကိုကွယ်တယ်ဘာသာတရားကိုသူကမေးလျော့တတ်တယ်ပေါ့ဒါကြောင့်မလို့အယူဝါဒကြီးမားခြင်းအယူဝါဒသူကအယူဝါဒကြီးချုပ်တွေကအယူအယံမဲ့လွဲတွေရှိဘူးတဲ့ချို့တွေကဥမာနတ်မနတ်ဆိုတဲ့လူတွေရှိတယ်ချို့ကျလိုက်ဘုရားမှာဘုရားသတိတယ်အဲ့တက္ကနကူကြမှာဘယ်ဥဒ္ဒါမှာဘယ်ဟိုနတ်ကလည်းနတ်ရဲ့ကိုယ်ကံမှုဆိုတာကရှိတယ်နော်ဘုရားဆိုတာဗောဓဘာသာမြတ်စွာဘုရားဆိုတာကလည်းဒါကဘုရားရှင်ကြီးအတုမရှိလို့ပြောထားတယ်အဲ့ဒါဆိုတော့ဘုရားကိုကိုယ်ကံမှာလားနတ်ကိုကိုယ်ကံမှာလားအဲ့တက္ကူခွဲကြပါသာသနာနဲ့ကူဇာတော့စော်ကားအလုံးမပါနဲ့နဲ့ကမလဲသားနဲ့တကားလည်းရှိပါတယ်နဲ့တီတကယ်ရှိပါတယ်လူတီလူတွေကြောင့်မလို့ဒါနဲ့တီဟာနာမည်ပြတ်တာပါဒီချက်လေးကိုပဲပြောချင်ပါတယ်ဟုတ်တယ်နဲ့တီတကယ်ရှိပါတယ်လောကမှာကိုသောနဲ့လည်းရှိပါတယ်အိမ်သောနဲ့လည်းရှိပါတယ်ဝိုင်းသောနဲ့လည်းရှိပါမျိုးသောနဲ့ရှိပါကျောင်းသောနဲ့လည်းရှိပါတယ်နဲ့သေးပါဆိုတာတကယ်ရှိပါတယ်ဒါမှလည်းလူတွေကြောင့်မလို့ဒီနဲ့လောကအယနာမည်ပြတ်တယ်လို့ဆရာဘက်ကအနေငယ်အပြောချင်ပါတယ်ဗျဒါလေးနဲ့ပတ်သက်လို့နှက်ကြော်တွေပါရင်များရှိရင်ဆရာတောင်းမှပါလေဒီတကားပြောတာကလက်အိုက်လက်မောင်ချက်ချင်းကပါရင်အယူသီးမှုကိုပြောချင်လို့ဒါလေးထည့်ပြောတာပါအဓိကကတော့နှက်တီတကယ်ရှိပါတယ်ဒါလေးပြောချင်ပါရင်နော်အားကြောင့်မလို့ဘုရားကြီးကိုယ်ကရာမရှိဘောဓမြတ်စွာဘုရားကြီးကိုယ်ကရာမရှိလို့ပြောထားပါတယ်အတူမရှိဘောဓမြတ်စွာဘုရားဒါပေမဲ့ဘာကိုကိုယ်ကရာမှလဲဆိုတာကသိရပါမယ်ဟုတ်တယ်နော်အဲ့ဒါတော့အယူမသီးပါနဲ့နော်မိန်းကလေးတွေမှာပါရင်တော့ကလေးသားသမီးမရချင်းကိုခေါ်ပါတယ်ဒါလေးပြောချင်ပါတယ်ဗျာကျေးဇူးတင်ပါတယ်အဲ့ဒါတော့နမကုနမကုဒီကြာသာပရိချုပ်ကုန်တရားကြီးပါကြာသာပရိချုပ်အဲ့မှာကြာသာပရိချုပ်ကပါတယ်အမတ်တိကြီးတော်အဲ့နေရာမှာချက်ချင်းကတခုပါရင်တော့လေကောင်းသောလက်မှာပါရင်တော့အိမ်တော်ဘက်ကောင်းကောင်းရတဲ့ဘတ်သူညီတို့ပေါ့သူကရင်တော့ဟိုမက်ဒီဆင်မောင်တွေရောက်အဲ့လိုအိမ်တော်မင်းနဲ့ရကြတဲ့တဲ့ဒါမှမဟုတ်နှလုံးသားလည်းကြောင့်ထိရင်တော့မကောင်းဘူးထိရင်အရာရာမှာနောက်ကျကြီးမှာတော့အကျိုးဖြစ်တွေ့မိတဲ့မှတ်တာပါလက်ညှိုးအောက်တဲ့နေရာမှာဒီနေရာမှာချက်ချင်းကပါရင်တော့ဒီနှလုံးသားလည်းကြောင့်နဲ့မတည်ဥစဉ်တော့အိမ်တော်ဘက်ကောင်းတာရနိုင်တယ်ဘဝမှာဘတ်သူညီတို့မက်ဒီဆင်မောင်တွေရောက်ယောက်ျားရှေ့ကတလုံးလိုက်မိမနောက်ကတလုံးလုံးမယ်အိမ်တော်ဘက်ဖက်သူညီတို့ရချင်းနဲ့အဲ့လိုမှပုံနဲ့ဒီနှလုံးသားနဲ့ထိနေရင်တော့ဒီနေရာမှာထိသွားရင်တော့ဘဝမှာအရာရာမှာနောက်ကျတတ်တယ်စီးပွားရေးလူမှုရေးနောက်ကျတတ်တယ်တဲ့ဒီချက်ကိုမှတ်ထားပါနော်အဲ့ဒါနံပါတ်9ပြီးသွားပြီအဲ့ဒါနံပါတ်30တောက်ကြကြုံကိုတက်တယ်မှာနေရာကြည့်ပါဒီမှာခုနတောက်ကြကြုံကိုပြဒီနေရာမှာအခုကတောက်ကြကြုံကိုတက်တယ်မှာအလဲကောင်တက်တယ်မှာအလဲကောင်တက်တယ်မှာအဲ့လိုချက်ချင်းကတစ်ခုပိုင်းသူကကျဲနေလွှဲမှာကြလို့ဆရာဘက်ကဒီနေရာမှာကျဲလေးတပွင့်ထည့်ထားတယ်။တော့ဒီအားလေးကျဲလေးအမှတ်သာပြောထားတယ်။အမဲကကျဲဆိုတာဒီလိုကျဲပြရမယ်။ချက်ချင်ကကဒီလိုချက်ချင်ကပဲဘာမှမပါဘူး။အဲတောက်ကြကြုံဝင်တဲ့နေရာမှာချက်ချင်ကလေးတစ်ခုပါရင်ဘာဖြစ်မှာလဲလို့ဒါကမေးမယ်ဆိုရင်နဲ့အချင်းရဲ့အိမ်တော်ကြီးကာမအီယာကိစ္စများနဲ့ဘဝမှာတဲ့ရုပ်မြင်ကနာရောက်တဲ့ချင်းနဲ့နော်။အချင်းရဲ့အိမ်တော်ကြီးကာမအီယာပတ်သက်လို့ရုပ်မြင်ကနာရောက်တဲ့ချင်းနဲ့ဒီဥဒ္ဒါလေးကိုတရားလေးကြည့်ပါ။အဲတောက်ကြကြုံဝင်တဲ့မှာသူ့အနေနဲ့ကဒီချက်ချင်ကလေးတစ်ခုပါရင်တော့အချင်းရဲ့နဲ့ပတ်သက်တော့အိမ်တော်ကြီးနဲ့ပတ်သက်လို့ကြည့်မယ်ဆိုရင်သူကဘဝမှာရုပ်မြင်ကနာတော်မှာရောက်တဲ့ပါတယ်နော်ဒီချက်ကိုဆရာဘက်ကပြောရပါမယ်ဒါဒီကိုဒီနေ့ကသတိထားစင်ညရမယ်ပေါ့ဟုတ်တယ်နော်အဲ့ဒါဆိုကြတော့အချင်းရင်အိမ်တော်ရင်မှာမကောင်းဘူးလို့ပြောတာနောက်တစ်ခုကယောက်ျားလေးနေမှာပါရင်ဒါကပြောရင်တော့မိမကြီးရာကိစ္စနဲ့အချင်းကုန်တဲ့တဲ့ဘွားမှာမိန်းကလေးနေမှာပါရင်လည်းကိုယ်နေငါသူ့သတိထားစင်ညရမှာပေါ့ဒါလေးတစ်ချက်ငါပြောချင်တယ်နံပါတ်30နော်ဒီကြားလေးပြောတာလေအဲ့ဒါကြောင့်နံပါတ်7ကိုဆရာဘက်ကပြောမယ်ဒီကြားလေးကတော့မေးပါဗျ
နံပါတ်3ကြတော့ကိုနေကရေးကြည့်တာပါသိချာကြည့်ပါနော်အဲ့ဒါတော့ကျတော့ကိုနေကဒီမှာနံပါတ်7တည်ဂျာကအတလန်းချောင်းခေါ်ပါလေနော်သိချာကြည့်ပါအဲ့ဒါတော့ကျတော့သူ့အနေနဲ့ကကန်ဂျမာလန်းချောင်းခေါ်တာရှိအနီယောင်များဒီကန်ဂျမာလန်းချောင်းအဲ့မှာအနီယောင်လန်းချောင်းဒီကန်ဂျမာလန်းချောင်းအဲ့မှာဒီနေရာမှာချက်ချေကလေးနံပါတ်7နေမှာချက်ချေကလေးတစ်ခုပါတယ်အဲ့ဒါလေးသိရင်သူ့အနေနဲ့ဘာဖြစ်ရလဲမလဲတော့အမှတ်တာပါဗျကိုလုတိမလုပ်ငန်းနဲ့ဆိုင်မှာစိန်မျိုးမိဘမနမသားချင်းအမဲရဲမဲ့အနောက်ချက်ခံရမယ်ဘုရားမှာအထုခံရမယ်ဘာပဲလို့လို့ပေါ့နော်မိမိကြံစီသားသားတွေကသဘောထားချင်းကွဲလဲမှုကြောင့်အမဲလို့လို့အတိုက်ခံဖြစ်ပြီးမှပြတ်သွားတတ်တယ်အမဲရဲမဲ့စိတ်ညစ်ရမယ်ခံရတယ်ဒေသာကြည့်ပါဒီနံပါတ်7ရဲ့စိုးချိုးဒီခံကြမှာလမ်းကြောင်းဆိုတာရှိပါတယ်ဒါဒီကျမကြီးလမ်းကြောင်းနဲ့သုံးသက်တာတွေအများသောအားဖြင့်လက္ခဏာဆရာတော်များများကျမကြီးတို့သုံးသက်တာကများပါတယ်အမှန်တော့ကျမကြီးလမ်းကြောင်းလို့ခေါ်လို့ရပါမယ်လေတကယ်တကယ်ခံကြမှာလမ်းကြောင်းလို့ပဲသတ်မှတ်ပါအဲ့တော့ခံကြမှာလမ်းကြောင်းနားမှာဒီလမ်းကြောင်းနဲ့ဒီလမ်းကြောင်းဒီအတလမ်းကြောင်းနဲ့ခံကြမှာလမ်းကြောင်းမှာတက်ချေကလေးတခုရှိနေရင်တော့ဘဝမှာစေမျိုးမိဘမောင်နှမသားချင်းအတိုက်ခံနေနေပဲသူတို့ဒီကိုလိုသမားလုပ်ငန်းတဲ့တိုင်မှာအတိုက်ခိုက်နေပဲအမြဲတမ်းပဲပေါ့နော်ချားနေပေါ့သူတို့ဒီချားကလာချားနေမဟုတ်အမြဲတမ်းပဲငွေရောင်းဆက်ပတ်တော့ကိုဟာကိုရဲ့လုပ်ငန်းတိုင်မှာအမြဲတမ်းပဲပေါ့နော်သဘောထားချင်းကွဲလဲမှုကြောင့်မလို့စိတ်ညစ်ရမယ်ခံရပါတဲ့ဒါလေးတစ်ချက်ပြောချင်ပါတယ်ဩနံပါတ်7ကန်ဂျမာလန်ချောင်းဟုတ်တယ်ကန်ဂျမာလန်ချောင်းကဥမာဗျဆရာတို့ဒီနေ့ကပြောချင်တော့ဒီလိုအနေထားမှာပြောချင်တာကုတတရားကိုပြောထားတယ်နော်တရားအခုကကညမလန်ချောင်းကိုတက်ကညမလန်ချောင်းကဒီလိုသွားပြီးတော့အဲ့သူ့ပုံမှာချက်ချင်းကတခုပါရင်တော့ဘုရားမှာစီးပွားရေးကြခြင်းငွေကြေးပြဿနာအထူးပဲပေါ့နော်ကျုံရနိုင်ခြင်းဘုရားတစ်ချောင်းလုံးမှာပြုပြင်သောကအများရမယ်အမှတ်သိနေတာခေါ်တယ်အရာမှာသတိထားရမယ်ဒီလိုကညမလန်ချောင်းပိုင်းအဲ့ပုံမှာချက်ချင်းကတခုကြီးကြီးမားမားဖြစ်နေရင်တော့ဘုရားမှာငွေကြေးဆုံးချုပ်မှုတွေဖြစ်ပေါ်ခြင်းဘုရားမှာသောကပြုပြင်မှုများနိုင်ခြင်းနဲ့အဲ့တော့နောက်တစ်ခုကဒီမှာဥက္ကလန်ကြောင့်ညံညံလန်ကြောင့်နော်နံပါတ်7ဒီပုံမှာဒီဥက္ကလန်ကြောင့်ဒီလိုချက်ချေကဘယ်နေရာမှာပါပါဘယ်နေရာမှာပါပါအဲ့လိုချက်ချေကလေးပါရင်တော့ဘုရားမှာမာယဖြစ်တဲ့လိုက်ပြီးတော့အာယုံကြောကြောကလေးပါခံစားရတဲ့တဲ့ဘုရားမှာရုပ်တရက် accident ကဏ္ဍနဲ့ပတ်သက်လို့ခွဲစိတ်တဲ့ကံနဲ့ကြုံရတတ်ပါလေတဲ့ချက်ချေကဒီသူ့ရဲ့အတန်ပါကြမှာပါတဲ့ပုံမှာပါအခုကမြင်အောင်ပြလာတာပါနောက်အဲ့တော့ချက်ချေကဒီဥက္ကလန်ကြောင့်ညံညံလန်မှာချက်ချေကပါရင်နော်ဥက္ကမိုင်းဆိုင်အာယုံကြောခွဲသိခံရတဲ့တဲ့ဘုရားမှာရုတ်တရက်အစိတဲ့ကံတွေကြုံတိုက်နိုင်ချင်းတဲ့အနေထားမျိုးဒါကိုပြောချင်ပါလေနံပါတ်7ကံလန်းကြောင့်ဒီကြည့်ပါဒါကတော့ဆရာကရှုပ်သားမှကြောင့်မြင်အောင်ပြတော့နော်ကံလန်းကြောင့်ကံလန်းကဘုံမှာချက်ချက်ကတခုဖြစ်နေရင်ဘာဖြစ်မှလဲပြီးတော့မှတ်တာပါအသက်ကိုတော့ပိုင်းရမယ်ဘယ်ပိုင်းမှာဒီနားမှာပါလာလားဒီနားမှာပါလားဒီနားမှာပါလာလားဒါမှအစမှာပါလာလားကံလန်းကြောင့်ကဒီမှာရှိတယ်ဒါရှုပ်သားမှလည်းမဆွဲတာရှိတယ်ဒီနားမှာပါလာလားဒီနားမှာပါလားဒီနားမှာပါလာလားပါတဲ့အသက်ပုံမှာမူတည်ပြီးတော့ဒါကဟိုအိုက်ကအဟောဟောပါမယ်အဲ့တော့ဘာဖြစ်တယ်လိုက်ပြီးတော့စီပိုင်းညံ့တဲ့ကာလနောက်မှတော့ပါကံလန်းကြောင်းတို့မှာပါရင်သူ့နေနေကအသက်30မှာ30ကံလန်းကြောင်းပေါ်မှာဥမာထားရတော့ဒါဆို35ပတ်ဝန်းကျင်ပေါ့အဲ့လိုနေရာမှာကံလန်းကြောင်းပေါ်မှာချက်ချက်ကပါပြီဆိုရင်35နေမှာစီပိုင်းကြမယ်ပြတ်မယ်ပေါ့ဒီပေါ်မှာပါရင်အသက်ကြီးရရပေါ့အဲ့လိုနေရင်သူကခွဲခြားသွားပါချက်ချက်ကပါလာသည်အစမှာပါလာလားအလဲမှာပါလာလားဒါမှမဟုတ်တဝက်မှာပါဒါမှအဆုံးလောက်မှာပါလာလားအဲ့ဒါလေးကြည့်သွားပါအဲ့တော့ကျတော့နောက်ဆုံးတစ်ချက်ကနှလုံးသားလမ်းကြောင်းတရားကြည့်ပါနှလုံးသားလမ်းကြောင်းဆိုတာကဒီလမ်းကြောင်းခေါ်ပါတယ်အဲ့မှာမိမိရဲ့ဒီနှလုံးသားလမ်းကြောင်းပုံမှာဒီမှာနံပါတ်7ကဒီနေရာမှာပြထားတယ်ဒါမဲ့လဲဒီနေရာမှာပါပါဒီနေရာမှာပါအဆုံးမှာပါပါအစမှာပါပါတို့မဲ့လဲပါတဲ့ပုံမှာအတက်ပိုင်းချောက်ပိုင်းရပါလိမ့်မယ်ဒါကဆရာဘက်ကပညာဒါနဆိုတော့ကျတော့ခုနေကကလုံးသားလမ်းကြောင်းမှာချက်ချင်းခဲ့ပါရင်ဘာဖြစ်တတ်တာလဲလို့သိအောင်မှာအသက်ကိုပိုင်းထားတာမဟုတ်ဘူးအသက်ကိုပိုင်းရင်တော့ဆိုင်ရက်တွေအများကြီးဆရာဘက်ကဆွဲရမှာမို့လို့အကုန်လုံးချုပ်ပြီးတော့ဆွဲထားတာဖြစ်ပါတယ်အဲ့တော့နှလုံးသားကြောင်းမှာချက်ချင်းခဲ့ဘယ်နေရာမှာပါပါဒါပေမဲ့သူ့ရဲ့အတန်လေးကိုပိုင်းမှာအခုကတော့ဒီနေရာမှာဆရာပြထားတယ်။နောက်နံပါတ်7ကနောက်ဆုံးချက်။အဲ့ဒီမှာချက်ချင်းခဲ့ပေးပါရင်တော့ဘုရားမှာလေမိမိချစ်သူတည်ဆုံတတ်ပါလေတဲ့။ဒါကြောင့်လည်းတော့မှမိမိရဲ့ချစ်သူတည်ဆုံတတ်တယ်တဲ့။နောက်အဲ့ဒီနေရာမှာချက်ချင်းခဲ့ပါရင်တော့ကိုယ့်ဘုရားမှာမကောင်းဘူးလို့သတ်မှတ်ပေးပါ။ဒါလေးပဲဆရာဘက်ကတည်းကဟိုပညာတော်နာမြဝင်ကြီးအစီအစဉ်လေးဒါပြောလိုက်ပါတယ်ဗျ။ဆရာကပြောတဲ့အသေးသေးမှပေါ့နော်။ဒါအမပါရင်ခွလပါအတတ်နိုင်ဆုံးပေါ့နော်။စေတာမေတ္တာရင်းငံပြီးတော့ကြာကြာနာရှင်းပြတော့ပါလေ။ဆရာကပြောရဲ့အဆက်အစပ်15ချက်ဒီတကယ်ပဲစူးချင်းကောင်းကြီးကိုအမြဲတမ်းပဲပေးပါလိမ့်မယ်။နော်အဲ့ဒါမိမိလည်းပုံမှန်ချက်ချင်းခဲ့ပါရင်တော့ဘာပဲဖြစ်ဖြစ်ပေါ့ဆရာတော့တရားကဘာသာတရားပဲလုပ်ခိုင်းတာပါဆရာဒီမှာလာကြည့်တဲ့လူတွေကတက်တယ်ဘာသာတရားလွင်ဆရာဘာမှမလုပ်ခိုင်းပါရေရရပဲပြေးစမယ်ရေရရဆရာရေရရဆရာတရားမဟုတ်ပါခြေစစ်တင်ပါလေဗျအဲ့ဒါတော့ပညာတော်နဲ့စီစဉ်လေးဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါလေခြေစစ်တင်ပါလေဗျဟောပြမှုဒီမှာပဲအဆုံးသတ်လိုက်ပါလေခြေစစ်ထုတ်တင်ပါလေဗျအားလုံးမောနစိတ်ချမ်းသာကိုကျမ်းသာနဲ့ဘွားခီးလက်မှာရှောင်းလိုက်နိုင်ကြပါစေလို့လက္ခဏာဆရာဦးမြတ်မမဆုတောင်းမေတ္တာပို့သက်လဲဆရာရဲ့ဘုရားပိုင်းလေးဒီမှာပဲအဆုံးသတ်လိုက်ပါလေဆရာကိုပြောမှုလဲဒီမှာပဲအဆုံးသတ်လိုက်ပါလေကျေးဇူးတင်ပါတယ်ဗျဆရာလက္ခဏာဆရာအပေါင်းပေါ့နော်ဆရာဦးမြတ်မအခုမျှဝေတာလေးတွေဒါကအားနဲ့ချက်လေးတွေရှိမှဆိုရင်တော့ဆရာရဲ့အားနဲ့ချက်ကြောင့်မလို့ဒါကပညာရင်မပြည့်ပါဘူးတဲ့သဘောထားပြီးတော့ဆရာကိုနားလဲခွင့်လိုက်ပေးကြပါလို့ဒီနာမှာဒါကဆရာအနေနဲ့ကမေတ္တာရက်ခံလိုက်ပါလေကျေးဇူးထုတင်ပါတယ်ဗျဟောပြမှုဒီမှာပဲအဆုံးသတ်လိုက်ပါလေကျွန်တော်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတရာရှိမှဆိုရင်လိုက်ကိုမိုင်းများဝင်ရဲနိုင်သလို
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။ဒီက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 နေ့က